မနက်ကစာနာဇင်းလောကသတင်းစာနယ်တွေမှာကြာခဏပိတ်ပင်ခံရတာတွေနဲ့သတင်းမီဒီယာတွေပေါ်ဖိနှိပ်ကန့်သတ်မှုတွေများလာတာကြောင့်မန္တလေးမြို့သတင်းမီဒီယာပေါင်းဆောင်ကသတင်းသမား50လောက်စုပေါင်းပြီးဩဂုတ်လ5ရက်နေ့ကငြင်းညမ်းစွာဆန္ဒထုတ်ဖော်ခဲ့ကြပါတယ်။သတင်းမီဒီယာဒီဥစ္စာစောက်ကမနက်ကဒီကနေ့ရေးပါလာပါတယ်။ဒီကဲဆိုနိုင်ငံတော်အသေးစူးကြိုင်းကာလကြောက်မှာသတင်းမီဒီယာများကိုတားပြစ်ခြင်းပိတ်ပင်ခြင်းကျင်းကြောင်ချင်းပြည်နေချင်းများသည်နိုင်ငံတော်သည့်ပေါ်ထွေးရေးအတွက်အနောက်ရှေ့အဟာထားဖြစ်ပြီးပြည်သူဆန္ဒကိုမျက်ပွက်ပြုရာရောက်သည်ဖြင့်ဒီကုကဲ့သို့သတင်းမီဒီယာများဖိနှိပ်မှုများအများလုံးရပ်တန့်ပေးရန်ကျွန်တော်အားလုံးကဆန္ဒပြုလိုက်ပါသည်ဖိနှိပ်မှုအများအရမန္တလေးသတင်းမီဒီယာစာနေသမားများသတင်းမီဒီယာသမားတွေဟာမီဒီယာဖိနှိပ်မှုရဲ့ Stop Kelly Press စာတမ်းပါတိဆက်နှက်ရောက်အင်ကြီးတွေကိုဝစ်စင်ပြီးမီဒီယာလောကအပေါ်အစိုးရရဲ့ဖိနှိပ်မှုတွေရက်စဲဖို့ဆန္ဒပြတောင်းဆိုခဲ့ကြတာပါဆန္ဒထုတ်ပေါ်ကြတဲ့သတင်းမီဒီယာသမားတွေဟာအရင်ဦးဆုံးမန္တလေးမြို့ကမဟာမြတ်မုဏိဘုရားကြီးကိုတွားရောက်ပြီးမီဒီယာဖိနှိပ်မှုဝန်ဆင်းရမှာအများဆုံးလွှမ်းမြောက်ကြစေဖို့ဘုရားရှိခိုးဆုတောင်းခဲ့ကြတယ်လို့ဥဒရလွင်မြေစာအုပ်ဆိုင်ယူနီဆန်ကဖေးမေချိုကဖေးဆိုင်စတဲ့နေရာတွေနဲ့မန္တလေးမြို့နေရာအနှံ့ကိုမော်တော်ဆိုင်ကယ်တွေနဲ့လှည့်လည်ပြီးဆန္ဒထုတ်ပေါ်ခဲ့ကြပါတယ်မကြသေးခင်ကပဲ The Voice Channel နဲ့ Ambwise Channel တို့ကို1962ပုံနှိပ်ဥပဒေနဲ့ညှိစွန်းနေဆိုပြီး Channel ထုတ်ဝေဝင်ကိုစပီစီစီကရက်အကန့်အသတ်ရှိပိတ်ပင်ခဲ့ပါတယ်။ဒါကြောင့်လဲဩဂုတ်လ4ရက်နေ့ကရန်ကုန်မြို့မှာရှိတဲ့သတင်းမီဒီယာသမား100လောက်နဲ့78မျိုးဆက်ကျောင်းသားတွေစုပေါင်းပြီးပိတ်ထားတဲ့ Channel 2ဆောင်ကိုပြန်လည်ထုတ်ဝေခွင့်ပေးဖို့နဲ့မီဒီယာလွတ်လပ်ခွင့်အပြည့်အဝပေးဖို့အတွက်မီဒီယာပြည်နယ်မှုရဲ့ Stock Daily Press လှုပ်ရှားမှုကိုစတင်ပြုလုပ်ခဲ့တာဖြစ်ပါတယ်ခင်ဗျာ။